ချွေတူးနဲ့စားရလဲကိုအရင်တော့ကိုကြိုက်ခဲ့ရတဲ့အဆိုတော့ကို crush ခဲ့ရတဲ့ပုံစံမျိုးတွေလေလင်းတို့ဟိုပုံလင်းတို့လိုမျိုးဒီလိုမျိုး trans တွေကကြတော့အဲ့လိုပုံစံမျိုးတွေဆိုရသွားဖြစ်ရဟိုမစင်ဘူးလို့ပြောရဆိုလိန်ရကြမယ်ကိုကငါးပါးတီလာယူတော့စင်တယ်ပေါ့နော်ကိုရီအစင်အညိုးစင်အရှိစင်အတောင့်စင်ဆိုတော့သူနဲ့ရိုက်ရမယ်ဆိုဟဲ့ရမ်းပေါ့နော်ဟဲ့မတ်တယ်ပေါ့တတူးတွေနဲ့ပေါ့အမလေးအဲ့လိုမျိုးတော့ဖြစ်မိပါတယ်ဒါကတော့လင်းဝင်ခန့်တယ်ဒီပွဲလေးကတော့ဒီပေါ့နော်မမီချော်ရယ်ပါတယ်ပြီးတော့ Interlink တော့ Winter Grand ကရောပြီးတော့တကယ်ချင်း Andy ကလည်းပါတယ်ဆိုတော့အလင်းဒီပွဲလေးမှာဖိတ်ခေါ်လို့ဒုတိယအချိန်လာရောက်ပါဝင်ဖြစ်တာမရှင်ပြောသလိုအင်းအမြဲပြောသလိုပေါ့နော် Make Transfer တင်းတင်းတင်းကမတူဘူးအမနစ်ကဆိုများသောအားဖြင့် Thai look ပုံစံမျိုးလေးနဲ့ညှို့ညို့လေးလေးစိုက်ကြတယ်ပေါ့နော်အဒီနှစ်ကျတော့လေ Make ကပပကြီးကြီးလေးပြန်စိုက်ပြန်ရောဆိုတော့ဟိုအမြဲတမ်း Make Trend ကဒီ9လက်တန်လိုပဲလဲနေတာဆိုတဲ့အခါကျတော့အမြင်နဲ့ပုံသေးကားချက်တွေ့လို့မရအောင်အဓိကလေး trend ကိုခေစားတာဆိုတာအထက်လေဟိုဓာတ်ပုံကြီးတွေယူလာပြီးတော့အဲလင်းကိုဒီလိုလေးလိမ့်ပေးပါဆိုတာအထက်ကိုယ့်ရဲ့မျက်နှာချကိုယ့်ရဲ့နှစ်ပူကျော်အဲကိုဝတ်မဲ့အဝတ်အစားနဲ့လိုက်ပတ်မှုရှိတဲ့ makeup ပြင်ဆင်ထုံးပွင့်မှုမျိုးကိုလိမ့်ချက်တာဖန်တီးတာအကောင်းဆုံးဖြစ်လိမ့်မယ်လို့လင်းကတော့အချမ်းပေးချင်ပါတယ်ရှင်အဒါကတော့ကပြုတ်ကိုနဲ့လင်းနဲ့ပေါ့နော်ချက်သူလိုချင်တဲ့ပုံစံမျိုးလေးတွေသူလိုချင်တဲ့ makeup မျိုးလေးတွေသူလိုချင်တဲ့ hairstyle မျိုးလေးတွေနဲ့အဓိကတော့ဟိုစစ်လုံးလုံးလေးနဲ့အလုံးဟိုမိကက်လေးကိုလိမ့်ချင်ပါလေဖြစ်ပါရောဆိုတော့အဓိကကိုပြစ်ချင်တာချက်သူပြစ်ချင်တာကိုပြစ်ချင်တာလေးကိုညှိပြီးလုပ်မယ်ဆိုရင်တော့အကောင်းဆုံးလိုဇက်ရတဲ့အတွက်ကြောင့်ဒါထင်းနဲ့လောက်ရတာဆိုတော့စီးလုံးမို့ကအရင်ရည်ချင်ပါလား Sky နဲ့မှာဟုတ် Sky နဲ့မှာပြန်ပါပါအဲ့ဒါလေးကတော့ခုလာလင်းတော့မကြည့်ရဘူးပေါ့နော်ရိုက်ပြောင်းရတော့ကြာပါပြီလွန်ခဲ့တဲ့3မိနစ်လောက်ကပေါ့ရိုက်ထားဆိုတော့လေအာပြီးတော့ဒီကိုရွှေထူးပါမဲနန်းစုဘူးပေါ့နော်ဟုတ်ပါကြပါရဲ့ခြားတော့ပြေဆောင်ကြီးရဲ့ပါလို့ဆိုတော့ခက်ကလေးကလေးရိုက်ဖို့ကန်လန်းတော့ကလည်းရန်ကိုပျော်ရပေါ့နော်အဓိကဇလန်းအကုန်လုံးကဟိုမြင်းတဲ့ပျော်ပျော်ရွှင်ရွှင်ဟာတာကမဟုတ်ဘဲနဲ့တကယ်တကယ်ချင်း၃ယောက်ရဲ့တကယ် lifestyle လေးတွေရိုက်ထားတာဆိုတော့လင်းလောက်ရတဲ့ character တွေမှမှအသစ်တစ်မျိုးပေါ့နောက်တဲ့အခြားပုံစံ character တွေလောက်ရတဲ့အတွက်ကြောင့်ပုံစံဆိုစက်ကလကော့လေးကွာအဲ့ဒီမှာအသစ်စက်ကလကော့မဟုတ်ဘဲနဲ့နည်းနည်းလေးထိတ်လန့်ရတဲ့ဟာမျိုးတွေလောက်ရတာဆိုတဲ့အခါကျတော့လင်းထွက်အရန်ကိုဘယ်လိုပြောမလဲ excited ဖြစ်တာပေါ့နော်အဲ့ဒီအတွက်ကြောင့်လေဒီပါးလေးထွက်လာရဲဆိုတော့ဘယ်လောက်ထိအကောင်းဆုံးဖြစ်မလဲတော့မသိပါဘူးအလုံးလေးချစ်ပြီးတော့အပီးပေးစားပါလို့ပြောချင်ပါတော့ညာလဲစူးစမ်းထားပါတယ်ပေါ့နော်ကိုလုံးနေစား item မဟုတ်တာလေးတွေပါတယ်ဆိုတော့အခါကျတော့လေဟုတ်ချောက်လေးချောက်တော့ချားပါရှင်ဆိုင်ကြည့်လိုက်ကိုကပြောလိုက်အစားဆုံးပြောပြီးစပါ့ကိုရက်တွေထားအောင်ပဲအရန်ကောင်းတယ်ပုံမှန်ကြည့်နေစားကောင်းဘူးဟုတ်ဘူးအရန်ကောင်းတယ်အဲ့လောက်ပဲကဲပါမြင်နေစားပုံစံလည်းမဟုတ်ဘူးမြင်နေစားမဟုတ်လို့လည်းဂရုံးကြီးနဲ့ဟိုခေါ်လန်ဟိုတိုက်ပုံကြီးနဲ့ပစိုးကြီးကတော့မဟုတ်ဘူးပေါ့နော်ဟိုဒီတိုင်းပဲအာဒီလိုဒီပေါ့နော်ဒီလင်းလို့လို့ activity life ကိုမှတငယ်ချင်းတွေကခွဲခြားဆက်ဆံတာမဟုတ်ဘဲနဲ့ယောက်ျားလေးလည်းပါတယ်မိန်းကလေးလည်းပါလင်းလို့ activity တယောက်ကိုခွဲခြားဆက်ဆံပြီးတော့ပေါင်းတာမဟုတ်ပဲတငယ်ချင်းတွေကအရင်ထစ်ကြပြီးအဲ့လိုမျိုးဟိုစီးစီးလုံးလုံးအဲ့လိုနေစားတဲ့ဟာတယောက်နဲ့တယောက်ผมပြောကြဆိုကြနောက်ကြပြောင်ကြပြီးတော့ခွဲခြားဆက်ဆံတဲ့ဇာမျိုးမဟုတ်တာတော့သိကြတယ်အဲ့ဒီကြောင့်ဒီကားလေးကိုလည်းရွေးချယ်ပြီးပြိုက်ဖြစ်တာပါဟုတ်အဲ့မှာတခါကျန်ရှိတယ်လေဇာလန်ရိုက်ပြီးတော့ကို့မလို့ချင်းငဲ့တာတို့အာသူကဘာအဲ့မျိုးတော့မရှိပဲနဲ့သူကအားလုံးကကို့ကိုငါ50ငွေချင်းငါတငယ်ချင်းဆိုတဲ့ဟာမျိုးနဲ့သွားတာဆိုတော့အရန် LGBT တွေတက်အရန်ဟိုအမတ်တရဖြစ်မယ်လို့လေးကတော့ထင်ပါတယ်အဓိကတော့လေကိုရွှေထူးနဲ့ရရတာကိုရွှေထူးကအရန်လည်းစူးစားတယ်အဲနံပါတ်1အချက်ဟိုရွှေမုံနဲ့ကလည်းလင်းကခင်းတယ်ဟိုဒါမိဆိုတာညီမလို့ဖြစ်နေတာလေပြီးတော့ရွှေထူးနဲ့ကြတော့လေကိုအရင်တော့ကကိုကြိုက်ခဲ့ရတဲ့အဆိုတော့ကို crush ခဲ့ရတဲ့ပုံစံမျိုးတွေလေလင်းတို့ဟိုပုံလင်းတို့လိုမျိုးဒီလိုမျိုး trans တွေကကြတော့အဲ့လိုပုံစံမျိုးတွေဆိုရသွားဖြစ်ရဟိုမစင်ဘူးလို့ပြောရဆိုလင်းရကြမယ်ကိုကငါးပါးတီလာယူတာစင်တယ်ပေါ့နော်ကိုရီအစင်အညိုးစင်အရှိစင်အတောင့်စင်ဆိုတော့သူနဲ့ရိုက်ရမယ်ဆိုဟဲ့ရမ်းပေါ့နော်ဟဲ့မတ်တယ်ပေါ့တတ်တူးတွေနဲ့အမလေအဲ့လိုမျိုးတော့ဖြစ်မိပါတယ်ဒါကတော့လင်းဝင်ခန့်တယ်လေအဲ့တော့ရှင်မောင်တော့ရှင်မောင်ရဲ့လို့တစ်ခါရှင်မောင်နဲ့အဲ့လိုတွေ့ကြတယ်နောက်ကြတာပေါ့နော်ဟဲ့လို့ဟဲ့အိုင်တင်ရလားအရန်ရတယ်အရန်ရတယ်လို့အိုင်တင်ကသင်စရာမလို့လေနည်းနည်းပြတစ်ထွားပြနှစ်လန်လောက်မြင်တာလေကွာအဲ့တော့ကြော်နေရလေရှုတယ်ရတယ်ဆိုတော့လေကိုကြိုက်ရတဲ့တေးတန်ရှင်ဆိုတော့လည်းဖြစ်တယ်တေးဥဆောင်လည်းဖြစ်တယ်ဆိုတော့လုခွင့်ရတယ်ဆိုတော့အရန်ဘဝမှာအမှတ်တရလည်းဖြစ်ပါတယ်ဟုတ်ကိုကြိုက်တယ်ပြောတာနော်အေးဟိုဟာဖြစ်တာပြောမှာနော်ကျမကြိုက်တယ်သူဆိုတာလေးသတင်းလေးကောက်လို့ရတယ်နားလည်မှုလွဲမှာဆိုလို့ပါအဲဝမ်းသာရတာပေါ့ရှင်အရင်တော့ဆိုခွဲခြားဆက်ဆံခံရတဲ့ပုံစံမျိုးလေးတွေရှိတယ်ဟို LGBT တွေဆိုရင်ဟာတာလူမျိုးနေရာမှာရရတဲ့ပုံစံမျိုးလေးတွေရှိတယ်အခုနောက်ပိုင်းကျတော့ LGBT တွေဆိုရင်လည်း
လူတွေကလူဆိုတော့ပုံစံမျိုးလေးနဲ့ခွဲခြားဆက်ဆံမှုမရိုက်တော့ဘဲနဲ့တဒန်းနဲ့တပြေးတည်းရိုက်လာကြတဲ့ပုံကိုလည်းအရန်ကိုဟိုဂုံယူတယ်ဝမ်းသာတယ်ပေါ့နော်ဟုတ်တကားလေးစပေါ်ကျွန်မပြားလေးရန်လည်းဟိုအမေကလေးတော့ဒီမောင်နဲ့ကြတော့လည်းငယ်တငယ်ချင်းတွေဆိုတဲ့ခါကျတော့ဟိုအစားပိုင်းကြတော့ဒါဒီအလုပ်တွေနဲ့များတာရေးပြီးတော့ဟိုစတေးဟောင်းကာလာတွေရောအဲ့လိုမျိုးတွေအဲ့လိုမျိုးတွေဆိုတဲ့ကာလာတွေမှာမတွေ့ပြခဲ့စားလို့ဒါမတွေ့ပြကြတာဆိုတော့သူကားလေးကြီးကြီးရောလဲအော်သူလေးစပင်းလေးညက်ပဲသူကသူ character တော့တကားနဲ့တကားမတူအောင်ချိန်တာတွေ့ရတော့လေရန်ကိုဟိုကြည့်ရတော့ရှင်းဖို့လည်းကောင်းပါတယ်ရှင်နောက်ပိုင်းကျတော့ဘယ်လိုပြောမလဲလင်းကအခုနောက်ပိုင်းသိ Facebook ကကျတော့ဟို admin ပဲသုံးတာများတော့လင်း Facebook သိမ့်မသုံးမြင်ဘူးလေဟို Telegram ပဲသုံးပြတာဆိုတော့ဒီကကျတော့ admin သုံးတော့ Facebook သိမ့်မနောက်ဖြစ်ဘူးပေါ့နော်မနောက်ဖြစ်ဆိုတော့ဟိုတစ်ခါကျလို့ရှိရင်လဲသူစိတ်ညစ်နေတဲ့လူဆိုင်ကဟိုအလုံးကဒီဘယ်လိုပြောမလဲပျော်ရွှင်နေတဲ့အချိန်တွေသိမ့်မရှိကြတော့ကိုဆက်လိုက်တဲ့အချိန်သူစိတ်ညစ်နေရလားသူတခုဖြစ်နေရလားဖျားရှိခိုးနေရလားတွေးမိရဲ့ကိုယ်စိတ်အခါကျတော့လေသိပ်ပြီးတော့ပြောလို့ပြောထားတာမရှိဖြစ်ပါဘူးဒါပေမဲ့သူကားလေးကိုကြည့်ပြီးတော့လဲ appreciate လုပ်ပါတယ်လို့ဒီရန်ကိုပြောပြပါတယ် congratulations မညီမကုံယူရဲ့ကုံယူဆိုတာချက်မိကလင်းရတော့မိကလင်းရတာကိုရမ်းပြောပါရဲမိက artist ရောက်နေနဲ့ရက်တီရတဲ့ live ကိုပူစိုက်ပါရဲအာရုပ်ရှင်ဗီဒီယိုရဲ့တည်းဆိုတာကိုရီးယားငငယ်တော့ကကြင်ခုံချင်းပျော်ချင်းမြူးချင်းတရုတ်ဆောင်ချင်းဆိုတာကမင်းမရှာရဲ့ live မှာပုံများရတဲ့ကြောင့်ဒါလေးကို account ထဲ forward အနေနဲ့ရိုက်ဖြစ်တာပါလင်းတို့ရဲ့အသက်မိုးဝမ်းကြောင်းပညာရုပ်ရှင်ရိုက်တာမဟုတ်တဲ့အတွက်ကြောင့်လင်းရတော့ဒါကြီးကိုအရင် focus မထားတာပါဘူးရှင်မကန်းလန်းတာလေးရှိရင်တော့ရိုက်ဖြစ်မှာပေါ့ကလန်းထားတဲ့ခါမှာလေကိုနဲ့ကိုလုံနိုင်တဲ့အပိုင်းမျိုးကိုခံတီးနိုင်တဲ့နေရာမျိုးဆိုရင်တော့လင်းရိုက်ဖို့ရှိပါရဲ့ရှင်အားလုံးလည်းကျေးဇူးတင်ပါတယ်ဒီကားကြီးထွက်လာရင်လည်းလင်းကိုလင်းနဲ့အတူဒီလင်းတို့လို LGBT တွေအားလုံးဟာလူတွေကလူဖြစ်တဲ့အတွက်ကြောင့်ချစ်ခင်ပြီးတော့အားပေးကြပါကြည့်ရှုပေးကြပါအားလုံးလည်းတူတူယောက်ချင်းစီမြန်မာနိုင်ငံမှာကနေနေရဲ့ကဘာသီးသီးမှာရှိကြတဲ့ကိုရဲ့ချစ်ရတဲ့သူမျိုးချွေမြမာတွေကိုလည်းဒီကားလေးကြည့်ပြီးတော့ချစ်ပေးစားပါလို့လည်းပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်လေခိုင်ကြရင်စနောက်ပြီးတော့ပြောမဆူမလေးရှင်လည်းဖွင့်လို့ပေးစားပါလို့ပြောချင်ပါတယ်ရှင်ကျေးဇူးပါကျေးဇူးပါ